ရန်ကုန်မြို့နယ်ကကိုဗစ် -19 ပိုးတွေ့လူနာအမတ်1648နဲ့ထိတွေ့ခဲ့တဲ့ရန်ကုန်တိုင်းကုန်းချံကုန်းမြို့နယ်ကအမျိုးသမီးတူဦးကိုဒဂုံစေကဲမြို့နယ်ကရုံးမအိမ်အား facility quarantine center ကိုမနေ့ညဆက်တန ਾਈ လောက်မှပို့ဆောင်ခဲ့ရလို့မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကသိရပါရတယ်။အဲ့ဒီမျိုးသမီးကကုန်းချံကုန်းမြို့နယ်ကဉ္ဉေငုံကျေးရွာအုပ်စု600ကျေးရွာမှနေထိုင်သူဖြစ်ပြီးအသက်60နှစ်ပဲရှိပါသေးတယ်။ စရိမလာင ਾਇ နေမှာယောဂပိုးတွေ့သူရဲ့မိသားစုဝင်တွေကော်ရက်တင်ဝင်တဲ့အတွက်အဲ့ဒီနေ့မှာပဲသူကလိုင်းကားနဲ့နေရပြင်လာခဲ့တာပါပိုးတွေ့သူနဲ့လဲပိုးမတွေ့ခင်ဖျားနာနေခြင်းကလေးကအသည်တန်ခွဲနေခဲ့တယ်လို့လဲဆိုပါရယ်သူနဲ့ထိတွေ့ခဲ့တဲ့ရန်ကင်းပိုးတွေ့လူနာကယောဂပိုးတိပြူလူနာနဲ့ထိတွေ့မှုမရှိတယ်လို့ပြပခီးသွေးညာဆောင်ဝင်လဲမရှိတဲ့ပြရင်းကုဆတ်လူနာတူဖြစ်ပါလိမ့်ခင်ဗျာ